年年马路比当，比米马路贵啊又呀贵，新为家把路努比呀，俺们要把大大的那呢，贵啊啊他送你，啊他的呀爸爸，啊他送你。我把高音扭来哪里呢？啊，地马哪里先被吹落来？啊，别的看别样，爱看别把没？爱看都闹别用嘛的。莫米那个千里千叶那把棍没？明个拉西吧，别。好个。看那这片呢，明个拉的森森，我来着，过千千拉别。过去可以。你来阿妈。过去可以拉别。你来苏夏。可以。今天西森几个人，俺们他妈明个拉西这边。好个。好嘞吧，可如啊，西森真杀来的，喏，啊，看是奥布拉西森看那伊么好吧拉别。好吧。好个。好的，阿古罗米奥。好个。喏，奥布拉又有几样没输赢。好个。这那人明嘛比嘛。明嘛比这比龙的先表了呀，这边。好个。他不是嘛乌松路嘞，表了呀吧嘞。好不啦，有这不几步数啦。好个。那个也差嘛数耶。好个。我讲接下来，明阿姨看阿妈的嘞。第六，我把这把我记下来。第六，看看那那一批波水，因为共接驾名吧这边。慢点，好的，好的，好的。那路，第一，我本来有所以喏，就那路的你到你那前面。好的，哎，就那路的谁啊？光脚拖路。好的，哎，就那你要把那布包围着的 ，rider 边的上面他那边。好的，那你在忙？刚才没哪里呀？千里千哦，没得米粒啊！热呀，地里边，哪里有瓜娃地里？地里边不，没得米粒，没酒里边。该该该该该，这里这个叫什么呢？这个没看没边。那好吧，哎着，咱那如也看那里地面也比着千里千里个长，地里啊老老家吧这边，真没边。千里千叶，可不是看地呢。
မွေးထုံတင်းမြရဲ့နတ်စင်းများစွာပြည်သူရင်နဲ့ကြိုင်နိုင်မွေးချင်စမ်းချွေမင်းမချင်ချင်ချောက်ရောက်လေရဲ့ချောင်ချွေမင်းမချင်ချောက်ရောက်လေရဲ့ရွှေလန်းชวยมินนาฉันนี่เช่นดีรุ่นลงนาเรกาปันชวยมินนาฉันนี่เช่นอยากเรียนอีจังชวยมินนาฉันนี่เช่นอยากเรียนชวยลันชวยมินนาฉันนี่เช่นดีรุ่นลงนาเรกาปันDon't win that type of a light, Tiny Chan. Don't win that type of a light, Tiny Chan. Don't win that type of a light, Tiny Chan.ကိုကြီးကိုချမ်းချမ်းကိုမောင်ကိုချေကိုဆူရှာရင်ကိုကြီးဒါလေးကတော့နှစ်ပါးသွားလေးပါပဲဟုတ်ကဲ့မင်းသားလေးကတော့ကျွန်တော်မွန်ပြည်နယ်ကချမ်းညီချမ်းဟုတ်ကဲ့ရွှေမင်းသားလေးပါပဲဟုတ်ကဲ့ကျယ်ပွန်လေးတစ်ပွင့်ပါပဲဗျာဟုတ်ကဲ့ဒါပင်ကတော့နဲ့တင်ကပြသွားပါပြီဟုတ်ကဲ့မင်းသားလေးကလည်းတတဆိုတဲ့အတန်လေးကိုလည်းကြားခဲ့ရပါပြီကြားကြပါပြီဗျာယူပါဆိုတဲ့ရုပ်ရှင်အင်္ဂါလေးကိုလည်းမြင်ခဲ့ရပါပြီတွေ့ကြရပါပြီနှုတ်ပြကပီရဝါစာချစ်ပွင့်သောစကားလေးပြောကြဖို့ရေဟုတ်ကဲ့မွန်ပြည်နယ်ကချမ်းကြီးချမ်းလေးရဲ့ခြေတော်တန်းကြားပြီထင on the main day on pay me to turn you turn the way Chima piece Nyasa lwe yue Dali the chill Hey song you pie Mui piro Shui si so liye Tepi maha puero Nue pio bali Shui puero la sui tajado Ma cha baze No, no ဝါစာဓမ္မဝါစာတစ္ဆဝါစာသူဗတိတာဟုတ်ကဲ့ဟုတ်ကဲ့ဘီယဝါစာချစ်ခင်အောင်ပြောဆိုတတ်ရမယ်ဗျာပြောတတ်ရမယ်ဗျာဓမ္မဝါစာဟုတ်ကဲ့တရားနဲ့ညှောညီးတဲ့စကားကိုပြောဆိုတတ်ရမယ်ဗျာမှန်ပါဗျာတန်ဖို့ရှိလိုက်တာဗျာတစ္ဆဝါစာမရှိပါဘူးဗျာမန်ကန်သောစကားကိုလိမ္မာရင်ကြီးစွာကြည်ရှုနေတဲ့ပရိသတ်တွေကိုလည်းပြောဆိုတတ်ရမယ်ဗျာမှန်ပါဗျာသူဘာတိတာချပြန်တော့ဟုတ်ကဲ့ကောင်းကောင်းညိန်တော်တော်စကားကိုပြောဆိုတတ်ရမယ်ခင်ဗျာပြောတတ်ရပါမယ်ဗျဒါကြောင့်ယူရနှစ်ပါကျူစာအထုပ်အလင်္ကာတရုတ်နဲ့မုချအေကံကီတတန်ဖွေအောင်တန်လွင့်လျက်မပြက်စေရသူခုမယူရဂျင်နာပန်းရနာလိုစုံငိုကပြအနုအလှရှုမဝအညီစံချမ်းညီချမ်းကစင်မြန်းတာစွာ
သင်မနာတလို့မင်္ဂလာညပါလို့တပင်ကာရဝပြုလိုက်ပါတယ်ခင်ဗျာတန်ဖို့ရှိပါရှင်ဟုတ်ရှိပါโอเคကြောင်ရောက်အခုတခါကြပြန်တော့ဇွေးသေးလေးရှင်ရှင်လာပါဦးကွယ်ရှင်အလှသူစားမူရကြော့ရှင်၆ပြစ်တင်း၍ယမင်းရုပ်သွင်းကာကျိုးစင်ပြီးတပင်ခရီးမှာမြစ်တာဆက်အကြောင်းဖက်၍အတွဲညီးတဲ့ဇွေးသေးလေးခင်ဗျာမောင်ကြီးဗျာရေဘူးရေချမ်းကမ်းလန်းအစီမြစ်တာဝင်လျက်မပြက်ဆဲကပါမပြေသစ္စာနှင့်ထယ်ဝန့်ချစ်ပြန်ချစ်တတာပနတ်အစင်မြဲတည်ရဟောရီယာခင်ဆွေရက်ဒီကဒီရချမ်းညီလေးကိုချစ်ပါတယ်ရှင့်ကြည်စမ်းပါဦးဗျာချစ်တာချစ်တာကဲဒီဘက်ကမွန်ကျူလေးရှင်ရှင့်လာပါဦးမင်းသမီးရဲ့ပရနေနမဲတမျှလို့အလှကြွဲကရှုပ်ဖွယ်အစစ်နဲ့လူပြည်စင်းကပဝင်တက်မိအောင်ဂျင်ဘက်အဖြစ်အလွန်ထူးအချစ်နဲ့ဟောဒီကမွန်ကျူးအမီးရမတီအလှကိုဒီကချမ်းကြီးချမ်းကချစ်မယ်လို့စင်မြောင်သွားရစင်မပါတယ်လို့တာစွတ်အခါကြီးပါရမီဖြစ်မဲ့သူရှင်ဖက်၍ပေါင်းဖက်တက်လျာမဲ့တီးချာမှုမကြီးตาရလိုက်ပါစမြဲမှုမကက်ကညာအသေးဟောဒီကခင်မင်းကြီးကအလွန်ကျူးချစ်ပါမယ်ရှင့်ကြည်စမ်းပါဦးဗျာအမောကိုပြေးသွားတာပဲဟုတ်ပါမွန်မင်းသမီးလည်းနာမည်ချစ်တရားလည်းဂျူးမြင့်မွန်ဂျူးပါမွန်ဂျူးလားအဲဂျူးဝမ်းမမိလိုက်တယ်ကဲဒီတစ်ခါကြပြန်တော့ဟုတ်ကဲ့ตาချမ်းကြီးချမ်းကနေရီတပုတ်ကပြချင်ဗျာဟုတ်ကဲ့မင်းသားမာစနေရီကတယ်ဗျာဒီလိုဆိုတာဟုတ်ရဲ့ဒါကြောင့်ตาเยตีเสียกีตสาสูเสียมลายตั้นทุนยีเสร็จตีกงท่าเดตะชินเนะตะบုံเนตินเสร็จไปได้ล่ะครับရှိကမင်းစင်းပြလို့နေမှာတင်းမသွေးနိုင်ရှင်ရွှေတမိုင်းတင်းမြေဝိုင်းတွင်အလင်းကခုံရောက်ကန်ဝင်မြောက်တယ်တွေညီမတွေစင်းမြေအသွင်းပြလို့မိလာခဲ့ပြီဖြူကံရခင်ရှိကမင်းစင်းပြလို့နေမှာတင်းမတွေ့နိုင်ရှင်ရွှေတမိုင်းတင်မြေဝိုင်းတွင်အလင်းကကုန်ရောက်ကန်ဝင်မြောက်တယ်တပင်တပင်ရည်လျင်ကြည့်စီစင်လျက်ပင်တပင်ဖခင်ဘုဟုစိန်စတင်တပင်အရှိန်မဆုံးစိန်ကတော့ကားတဲ့တပင်တိမ်မညစ်အောင်စိန်တစ်ခုကိုစင်တန်ရာသီရှင်ချစ်မြစ်တွေနဲ့ခွေလေးပြခြင်းရွှေတခိအလှိုင်းမြမတွင်ကိုထဲမသေးလိုက်ပါနဲ့ဟိုရခင်ရှိကရွှေနဲ့တုံးတဲ့မြမတွင်ရွှေချင်းညူရွှေတောင်းညူအစိုးကတီထွင်အောင်ငိမ့်တခိစမ်းတလူရင်မြေညာရင်ချမ်းညီချမ်းတွင်အနံနာဆရာတခင်ကာတော်လက်နဲ့သူချကတော်ပန်းစင်ချမ်းညီချမ်းစက်ကလေးကျိုးစားကမျော်ရော်စင်လောက်ချတဲ့စိတ်ထားပင်ဆွေးလုံးလာရှင်ကပင်ပစ္စာကနပါသိရင်ဝဲချစ်သူပျော်ပျော်ရှင်ညှို့ချတဲ့ပာရစင်ကာကျိုးကလည်းစုံစုံလေးမြစ်တာဝေးမပြည့်တဲ့ဆက်ခိုင်မာခြင်းညီချမ်းမဟာသည်ဒီမာဒီတဝမ်းလမ်းပါတော်ဝံမြင်းကြီးတဝံလောပကြောဝံလာပြီလာပြီဟုတ်ပြီလာပြီတက်ကျစမဟာဟာဟာလေရိုင်းနာတိုင်း
ာမယ်ဟိတ်လာပြီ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 လာလေခင်ဗျာချမ်းညီချမ်းဟုတ်ကဲ့လေမိသားစုလေးချမ်းညီချမ်းကောက်ရတဲ့သို့ရတဲ့တချင်းလေးမကောင်းဘူးလားအားကောင်းတာပါဗျာအဲတချင်းလေးထဲမှာတော့အများကြီးတချင်းလေးဆိုတာအများကြီးရှိတယ်အားတချင်းလေးမျိုးမျိုးရှိအမျိုးမျိုးရှိတယ်ဗျာအဲ့တော့ကုသိုလ်တချင်းနဲ့အာကုသိုလ်တချင်းနဲ့ပရဟိတတချင်းနဲ့တချင်းဆိုတာအဲ့လိုမျိုးမျိုးရှိဟာကြားမကြားဘူးပါဘူးဟာရှိတယ်အဲ့ကုသိုလ်တချင်းဟာကုသိုလ်တချင်းအများကျိုးအတွက်ဆောင်ရမလဲပရဟိတလုပ်ငန်းနေအဲအဲ့ဒါအဲ့ဒါအကုသိုလ်အော်ပရိဒါတွေလုပ်ဆိုကုသိုလ်တခြင်းရှင်းဆက်မရှင်းဆက်ကဆိုခြင်းမဆိုခြင်းလို့မဆိုတာမဟုတ်ဘူးဟာမလို့ငါကီးမကိုက်တာလူသိမှဆိုလို့ကိုကိုကိုတော့သိတာပဲအော်ပရိဒါလုပ်တာကကုသိုလ်တခြင်းအဲ့ဒါပရိဒါတခြင်းဆိုတာလည်းရှိတယ်ပရိဒါတခြင်းဘယ်လိုပရိဒါတခြင်းဆိုတာကျွန်တော်တို့ဓမ္မစကူတွေမှာဖွင့်တဲ့တခြင်းဓမ္မစကူတွေဟုတ်တယ်ဗျာဓမ္မစကူတွေမှာဖွင့်တဲ့တခြင်းကဒီလိုဘယ်လိုတခြင်းနေညိုပြီးပေါင်းသင်းများကချက်ပြထားလို့မြတ်စွာဘုရားတကြွရတဲ့ချင်းလင်းများကရက်ဆိုင်မှာအဲ့ဒါကိုမင်းလည်းကိုသူမရဲ့တောင်းတော့တာဘူးကူဆိုင်ကိုမဆန်လည်းကိုသူမရှိမှဖြစ်မလားလို့ဟဲ့အဲ့ငါကိုတည်းပါမပါမလားတောင်းတော့ရတာပေါ့အော်အဲ့ဒါကြတော့အဲ့ဒါပရိဒတ်တခြင်းဒါပေမဲ့ငါကလည်းတခြင်းကြိုက်တာချင်းကွာတယ်ဟမ်အောင်မောင်တို့ကြတော့အဲ့လိုချင်းနေလုံးဝမကြိုက်ပြင်ပါကြိုက်အောင်မောင်ကပန်းတခြင်းနေအရန်ကြိုက်ပန်းနဲ့ပတ်သက်တဲ့တခြင်းနဲ့မှအောင်မောင်အရန်ကြိုက်တာအဲ့ဒါကြောင့်အလွတ်တွေကြက်ထားတာလိလထားတယ်ဗောအော်ပန်းနဲ့ပတ်သက်ကြိုက်တဲ့ခြင်းပြောအကုန်ရတယ်ရဟအကုန်ရတယ်ဗောရတယ်ဒါဆိုမေးပါမယ်အဲ့လိုနင်းစီပြည်လေနိုင်တော်တွေပြည်လေနိုင်အောင်အမိတ်အမိတ်ဟာအမိတ်ကျုံစာခဲ့ပြီငါလည်းမရှုံးစက်တင်ဘလန်ရောက်ခါသွားရပြီမနှင်းသည်မနှင်းသည်ရေမနှင်းသည်ရောက်ရပြီအချိန်မရှိဘူးရပြီမနှင်းစီတော့နှင်းလီပါပြီကွာရပြီအနှင်းစီပါနှင်းလီပါကွာကဲဒါဆိုရွှေပန်းဆိုတက်တလေးပလာជីជីလာအជីជីတက်တလားအတက်တလေးပလာជីជីလာအជីជីတက်တလားရွှေပန်းအောင်မောင်ရေဟေးရွှေပန်းပါတဲ့တခြင်းလေးဆိုလိုက်ပြီလေရွှေပန်းပါတဲ့တခြင်းအာကြားတဲ့သူတွေကြားရက်ကွာမင်းဘယ်ရွာသားလဲဆိုလိုက်ပြီမကြားလိုက်လို့တစ်ခေါက်လောက်မကြလိုက်လို့ဟုတ်ကဲ့တေချာနာတာဟုတ်အတတလေးပဲလားအချစ်ကြီးလားအချစ်ကြီးတဲလားအတတလေးပဲလားအချစ်ကြီးလားအချစ်ကြီးတဲလားရွှေပန်းအမော
भाव तो दिले में भाव ओ भामा ला नाम ले बने मैं मी बॉय नो लाजी ला जा अबे ओ ट्वाजी ला लांगो लांगो रे मा खले रे मा श्वे रे ग्वे रे अलो पाले रे जाऊ नि ला ले हो बमा दरो दिबा मा दरो अजी रे ते रे जाऊ ना अरा ओ म्या जाऊ ना ओ ब्यो रा ओ अरा ओ ब्यो रा अरा ते ते अजी रे ती रा रे शॉक गो ना रे ता मा गो ते छिन आ ले अदेबे सी रा सो ता मा अदेबे सी रा रे शॉक सो अरा अदेबे सी रा सो गा ते छिन सो पतन गा तरीसन ने पतत ते छिन मटिया या बा ते छिन တလိ္ဆန်လေးတွေနဲ့ပတ်သက်တဲ့သင်္ဆေကားရပြီသားတလိ္ဆန်နဲ့ပတ်သက်တဲ့သင်ဟုတ်တယ်ဒါတော့ကိုနဲ့တန်ရတန်ရတူရတူရပေါ့ငါတလိ္ဆန်မျိုးရွာလာခလေးဆန်တလိ္ဆန်နဲ့ပတ်သက်တဲ့သင်အကုန်ရရတယ်အဲ့ဒါဆိုရင်ကျွန်တော်မေးမယ်မေးဆိုဇီးကွက်အာအာအာဇီးကွက်ကိုဘယ်ကဘာဇီးကွက်ကြီးမေးမှာဟာအေးခွေးတဲ့ကျွေးမွေးတဲ့အင်္ဂါခွေးလေးရှာအင်းရဲ့ရောက်တော့ဟေးချမ်းလောင်အောင်ပြဆောက်တဲ့တင်ကြီးရည်အော်မြေတချင်းဆော့ခွေးပါသွားပြီရပြီရပြီဖားတဲ့ချင်းမိတီလာကံဝင်ဖားကောက်ခဲ့ပါမယ်တိုင်းရှိကပြန်ကပြန်ကရဲ့အိမ်ပါတော့ခွေးကြောင်ကြီးကိုင်းလိုက်မယ်အေးရအော်မြေရှိရကွာဆက်တော့ကွာကြောင်ကြီးရောခွေးတွေရောအများကြီးပါကွာဖားပါသွားပြီနော်ဖားပါပြီတားဖို့မေ့နေရအဲ့ဒါဆိုဇင်းရောချင်းကစီကမြင့်အင်ရပေါ်ပြန်ကဝေကငှက်ရှိစင်ရောတန်တာသာဟိခါကြွေးကြောညောင်းညောင်းဟောလာနေလာတော့ချက်တော်နေပါချင်းရရောအများကြီးပါဇင်းရောပါသွားပြီနော်ပါပြီအဲ့လောက်တက်နေခင်ဗျာကြက်တချင်းဆိုသကြက်တချင်းကြက်တချင်းအင်ကွင်းလေးကွင်းလေးဝေးသွားရင်ဝေးကွင်းဝေးကွင်းပြောင်းနင်ဝေးကွင်းဝေးကွင်းဝေးသွားရင်အင်ကွင်းလေးကွင်းလေးပြောင်းကောင်းလားကောင်းကောင်းနေကောင်းလားကောင်းကောင်းနေကောင်းရင်ကောင်းနေမှကောင်းရင်ကောင်းနေမှအဲ့ဒါကြက်တချင်းဟဲ့လူတက်ချီတော့တချောင်းတော့မပါဘူးနော်အိုးငါမိမကြက်တော့ငါ့ကိုချက်ကျွေးတာအဲ့ဒါငါ့ကိုကောင်းလားကိုတဲ့ငါကောင်းတယ်လို့ပြောတာအဲကြက်တော့မှမျိုးမျိုးရွေးနေကျွန်တော်ကတော့အဲ့လိုတချင်းနေမကြိုက်ဘူးမိသားစုတချင်းနေကိုကြိုက်အဲဆိုသားခင်ဗျားတို့လို့ခွေးတချင်းနေတိရစ္ဆာန်တချင်းမကြိုက်ဘူးအမဟိုတချင်းကြိုက်အချင်းတို့အရှိရပြုံးလေးများနေအကြည်ဆုံးမျက်နာကလေးရဲ့ငွေလာဝန်လာစမ်းရည်လာနှလုံးသားမှာချူမြမြစ်တာဘဝမှာပျော်တယ်ဆဲလေတန်လားတေးတန်လားသားတို့သမီးတို့စကားချူတယ်ဖေဖေကြီးမှစိတ်ချမ်းသာပါတယ်ဟဲ့လူတွေဟာဒီမှာပြက်လုံးပြက်နေလေဘာထိုင်လုံးနေတာတော့ငါတို့ဘာလို့ကခင်ဗျားတို့ထောက်ရမယ်လေဗျာဒီပြက်လုံးလူရှင်တော်တိုင်းပြက်တယ်လေဗျာဟုတ်ဗျာအရှိမဆိုဝါတချင်းနေတချင်းပြက်လုံးလေးတွေအစ်စမ်းလေးတွေကွာလာစမ်းပါလာစမ်းပါမင်းကြမှာပဲကွာကြည်စမ်းပါကွာဟမ်ဘာတချင်းအည်ပြုံးလေးအည်ပြုံးလေးများတဲ့ချင်းနဲ့သိုးသောပြင်နာလေးရေငွေလာဝင်လာဆိုင်ဒါတွေကငါတို့ကနေတော့ဖေဖေကြီးဖေဖေကြီးဖေဖေကြီးကိုချစ်တယ်မင်းကငါတို့ကမဆုံးသေးဘူးမင်းကအည်ပြုံးလေးများနဲ့တချင်းကဒီပြက်လုံးတွေကယူးတယ်ဒါတွေကယူးတယ်နေပြီဆန်းတော်လေးပြက်စမ်းပါတော့ဒီလေထွက်ကြကုန်အခုလည်းတူတူပဲခေါ်လာတူတူပဲကောယိုးလယိုးတယ်အဲ့ဒါဆိုဆန်းနာလေးပြဆန်းနာလေးပြအဲ့ဒါရတယ်ချစ်ရဲ့ချစ်ရဲ့ပြိုးယိုးနေမအဲ့မတောင်းလေးဆိုရင်လေးချက်တားလေအောင်မောင်းထားပါအိုးရင်လေးတစ်ခွက်လောက်ငါ့ကိုယူပေးလိုက်ပါအဲ့တော့ငါရင်လေးတိုက်အဲ့တော့ပြီးရင်ခွက်လေးပြမယ်နေရသွားထားခိုင်းငါဟိုနားမရောက်သေးဒီနားလေးရောက်ကတကဟိုးဟိုးလုံချောင်းကြီးပါအဲ့ဒါယိုးလို့အဲ့ဒီပြလုံးကယိုးတယ်ယိုးပါလေကွယ်ပြက်လုံးကယိုးယိုးတယ်ယိုးလို့လို့ဆန်းနာလေးလို့ယိုးလို့လို့ဟုတ်လေကွာယိုးလို့လို့ကလေးတောင်ကလေးတောင်သိနေယိုးတယ်ပြက်လုံးတွေကယိုးလို့ယိုးလေလို့မင်းတို့ပြက်တဲ့ပြက်လုံးတွေကဆန်းနေငါပြက်တဲ့ပြက်လုံးတွေကယိုးတယ်ဟုတ်တယ်ယိုးနေတာပဲဆိုတော့လေအောက်ကပြောတယ်ဒီပြက်လုံးတိုက်တော့ပြက်လုံးတွေကယိုးတယ်ဟုတ်တယ်အေးလာဆန်းနာပြက်ပြမယ်2ယောက်လုံး3ယောက်လုံးလာဒီနားလာကဲလာဆန်းနာဆန်းနာနော်ဆန်းစီရမယ်လာဟိုကောင်ရိုက်တော့อยู่ကဲဆန်းဆန်းတော့ဆိုပြက်ဒါသမှဆန်းနာလေးပြက်ပြမယ်လာဒါဒါပါကြီးလေလာဆန်းရိုက်တော့လာဟုတ်လာဒါငါတို့ shooting manager ပေးပေးတဲ့ရိုက်တော့နောက်ဒီရှင်တော့ရိုက်တော့ဆန်းနဲ့ပြက်လုံးပြက်နော်ဆန်းဆန်းနာပြက်ပြမယ်လာဂျူးတယ်ဆိုဒီခါငါရှေ့ကဆန်းနဲ့တချင်းဆိုမယ်မင်းငါ့ကိုဗဇက်နဲ့လှုပ်ပေးဘာလို့ဗဇက်နဲ့လှုပ်ရမှာလဲဗဇက်နဲ့တီးလုံးလှုပ်ပေးလှုပ်လှုပ်လှုပ်ရဲရွှေခေါမမရအောင်ဗဇက်နဲ့တီးလုံးလှုပ်ပေးဟုတ်ပါတယ်နော်နော်ဒူဒူဒူချက်ဒူဒူချက်ဒူချက်ဒူဒူချက်နှစ်ခါသင်စရာမလိုရတယ်ဒူချက်ဒူဒူချက်ဒူချက်ဒူဒူချက်โอเคจับมั้ยนะบาบิล่ะโหก็ง่าเป็ดลงยูเลยเลยบอกได้ก่อนบาบิเด้ง่าเป็ดง่าเป็ดลงมาแล้วฉิ่เอเด้6
ောင်းကြီးอ่ะဟမ်ဟုတ်လုံချောင်းကြီးလုံချောင်းရေခက်ခိုင်းအောင်မဆိုးလို့အေးဆန်းနေပြက်လုံးပြက်မယ်ဆန်းဆန်းလေးမင်းထမင်းနဲ့ဟင်းနဲ့မြင်လေတရေကြပြီးတော့ရှာတတ်တဲ့ပုံစံလုံချမ်းအော်တရေတွေရောတဲ့ပုံစံလုံအဲလုံချမ်းအေးဟုတ်ပြီရပြီမင်းဒူးချက်ဒူးချက်လုံချက်ဒူးဒူးချက်ဒူးချက်ဒူးဒူးချက်ပါပြီမင်းဟုတ်ပြီလုံထားဒူးချက်ဒူးဒူးချက်ဒူးချက်ဒူးဒူးချက်ဆန်းဒူးချက်ဒူးဒူးချက်လာမင်းတို့နှစ်ယောက်ရပြီကိုပါကိုမတာဟုတ်ပြီငါနောက်ကရပြီတဲ့ကျွန်တော်ပြန်လုံးပြတာဘာယူရယူရယ်ကျွန်တော်ဘာဒါဖေးရယူရယ်တပည့်ကြီးကိုချစ်တယ်ဆိုတော့ပြက်လုံးယူရယ်တမစင်နဲ့လူရှင်တော်ဟိုးလူရှင်တော်ကြီးတွေပြက်လာတဲ့ကျွန်တော်ပြက်တဲ့ပြက်လုံးကိုယူရယ်ဟုတ်တယ်ရတယ်ခင်ဗျာအကျုပ်ကိုသူတို့ဘားထဲမှာကျုပ်ကိုတစ်ခုပဲလုပ်ပေးဘာလုပ်ပေးရမလဲပြောအာဆိုတော့တစ်လုံးပဲអော်ပေးသူသူရဲများနေပဲเนาะမောင်များတာပဲပေးထားမှာဒီဝိုင်းနဲ့ညစ်ပြီသူကတော့ထောက်ခိုင်းလိုက်ဒီအားလေးတလုံးစားတဲ့ငါမေ့သွားလိမ့်မယ်အားတလုံးနဲ့မေ့မလားအားတလုံးနဲ့မေ့မလားကျိုးသွားရလားအော်ကျန်ရွှေတုတ်ကျိုးမယ်လုံးကျန်တေချာအောင်အာကြီးအားကြီးလဲနေတယ်လို့ပဲလုံးတေချာအောင်အာအာအာတို့ကကျွန်တော်ပဲရောက်တော့အာဆိုအာဆိုပြီးတာပဲပဲရောက်ကုန်တာမဟုတ်အောက်ပုံမှန်လေးပဲအော်ပြီးတော့ပုံမှန်လေးရောက်လာအော်အဲလိုချင်တာဟုတ်ပြီလောက်စမ်းစမ်းမယ်5 4 3 2 1 go ဒူချက်ဒူဒူချက်ဒူချက်ဒူဒူချက်ဒူချက်ဒူဒူချက်လောလောဒူချက်ဒူဒူချက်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 ဒူချက်ဒူဒူအော်ဘယ်ဘယ်လို့ဆိုပါလဲဟဲ့လေဘယ်ဘယ်ကျိဆိုမှာဒါလေးကိုခလာလေးပါဘောရွှေကောအဘောကျွန်တော်လေးသားတယ်နော်အေးအေးချစ်လဲချစ်တယ်နော်အကိုလဲသွားခေါ်တယ်ကျွန်တော်လဲသွားခေါ်တယ်အဘောအဘောမလုံးနဲ့နော်သူလဲခေါ်ပါလေငါကြောက်ပါတီးစီတာလေဒီလိုသွားခေါ်နေပါလေသူမအဲ့တော့ဒူချက်အမြဲတော့ဘလုံးလုံးလောက်ရပါလေလို့မင်းကြီးတော့တချင်းဒီရောက်မှရေးတာငါတချင်းမေ့နေလို့ရပြီရပြီရွှေကောဟေးငါရှာတော့ငါအာနာဒီဘက်ကမင်းသမီးတွေလည်းကတ်ဆိုင်ငါလည်းကုတ်ကုတ်ကတော့ယွန်းလာလောက်လောက်ပြပြီဒူချက်ပြီတဲ့ချားတယ်လေဖက်တော့ငါငါစားတိုင်းကဒူချက်ดูชัดดูดูชัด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 ฉันนี่ฉันเล่นบากาเรซะอีนี่เล่นพาบาเรฉันนี่ฉันเล่นบากาเรซะอีนี่เล่นพาบาเรเฮ้ฉันนี่ฉันเล่นบากาเรซะอีนี่เล่นพาบาเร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 ฉันนี่ฉันเล่นบากาเรThank you.
Pyo pyo da la hi Pyo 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 da la hi Yo chin chin ya sui ya chan yin chan do chusa kare hi Yo chare hi Pyo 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 da la hi pyo le hi pyo le hi pyo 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 da la hi pyo le hi pyo le hi pyo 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 da la hi pyo ha ga le tro so le ba ni lou ni da lo ho du ni le tha bu lo ha di lo ni ba lou ni me ba min da min da su ya tha da min da ha bya khmyar le 15 su lou ya tha da 15 su ho de ho me su ka yi di di ba pyai na da ha pyai na bo 15 su lou ya tha da pyo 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 da la hi da ba pao bi pyo le hi ha ya ba bi me ya min da di shwe zin di ba ya tha da ya tha da lo ha အဲ့တော့ငါလည်းစိုင်းနဲ့ပတ်သက်ပြီးစူပါရီးတီမှာငါလည်းစုရတာဟုတ်လားခင်ဗျားတို့စိုင်းထန်းရင်စုပေးတယ်ပေါ့ဩော်ဘယ်စိုင်းထန်းရင်စုပေးရမလဲငါစိုင်းပညာရှင်ငါတကူတော့ပြိုင်နာတာဟုတ်လားတော့ပညာရှင်စစ်ငါတကူတော့ငါစုရရတာအများကြီးဟုတ်လားဒီစမောငါတကယ်လို့များငါစိုင်းတီးလို့ရှိရင်မင်းကမင်းသားကနိုင်မှာအကနိုင်ပျော်ပျော်ပျော်တလားဟုတ်တယ်ပါအောင်ရပါပြီသဘောပေါက်ပါတယ်သင်ကနိုင်နေနော်ကနိုင်နေငါရဲ့တီးလုံးတီးကွက်ကိုလိုက်ကနိုင်နေနော်ကနိုင်နေဟုတ်လို့လားဟာခင်ဗျားလေဗျာခင်ဗျားသားကြုတ်ကိုဇက်ထောင်ပေးလိုက်ငါထောင်တယ်မလို့ရတယ်မခံဘူးအဲ့မဲ့ငါတို့လောရတယ်ဒီမှာဆိုင်းမရှိဘူးဒီမှာဆိုင်းဆရာကြီးကဆိုင်းဆရာကြီးကဆိုင်းလေးခဏငါတူတော်6လုံးပတ်နေတည်နေတယ်ဟာဘူးဘူးမှာဝိုင်းရှိတယ်ရတယ်အဲ့ဒါငါလို့ရေငါလို့ရတယ်ဆရာတော်မောင်ဆိုင်းဆိုင်းဆရာကျွန်တော်ဆိုင်းလေးခဏလောက်နော်ဟာရရရအချင်းငါတော့ဆိုင်းလေးပါတယ်နော်ရတယ်လားကဲမဗျာရပြီဒီလောက်ကမရပြီနော်အေးဟုတ်ပြီသားအော်ဟိုကောဆိုင်းတော်မထော်သေးဘူးနှစ်ချမ်းကကိုရဲနေပြီကဲဒီမှာချလေးလေးချချပြီလေဒါဆိုင်းဝိုင်းချလိုက်ပြီဟုတ်ပြီနေဦးဟဲ့လူဟဲ့လူအဲ့ဒါဘာလို့ကုန်းနေတာတော့ဩဆိုင်းမှာဆိုမင်းပေါက်ရှိတယ်လေကြော်လို့မရဘူးခွလို့မရဘူးဟောအဲ့လူဆိုင်းလမိုင်းမရဘူးစီကန်းရှိသေးတာငဲကြည့်လိုက်မယ်အောက်ကဝင်ရဟုတ်တယ်ဩအန်ဟုတ်ပြီဟုတ်ပြီပတ်စာကလိုက်အောင်မယ်ကဲကဲဂိန်းဂိန်းတိန်တိန်ဩနွားတည်မရှိဘူးခွေးတည်နဲ့ကြက်ထားရတာတည်ရခွေးတည်နဲ့ဂိန်းဂိန်းအန်ညောင်ညောင်ဟာတောင်းတောင်းပါကျောင်းတီဟာကျောင်းတီလည်းပါဟာအဲ့ဒါပါတော့စိတ်တီဟာတော်တော်ဆုံးနေနော်ဂင်းညောင်ဂင်းညောင်ဂင်းညောင်ပါရတုတ်ကအဲ့ဒါနဲ့ကားမှာလားမဟုတ်ဘူးလေဟမ်ငါရဲ့တီးကွက်မင်းလည်းစုကန်ကြီးပြိုင်ပွဲဝင်လာတယ်ဆိုပျော်ပျော်ဘယ်လိုစုနေရတာလားဆိုပျော်ပျော်ပျော်သလားရပြီငါရဲ့တီးကွက်ကိုကနိုင်မှာပဲလို့တယ်ကနိုင်တယ်ရတယ်နော်ရတယ်ဆောက်ပင်ရတယ်ပူတေးတေးတေးပူတေးပြောင်းပူတေးတေးတေးပူတေးပြောင်းဟာကဲ့လေဘာရောဘာလုပ်နေတာတော့နောက်ကနေတော့မမမမဘာလုပ်နေတာတော့ငါကမှာတော့ဟုတ်ကနေငါတိကွက်ကိုမေစကွာအီးဒီမေစုရထားတာဆိုဟုတ်ကျုပ်စုရထားတာခင်ဗျားဆိုတီးလိုက်တာပူတေးတေးတေးပူတေးပြောင်းပူတေးတေးတေးပူတေးပြောင်းအဲ့ကကွက်နဲ့ကျွန်တော်ဘယ်လိုကမလဲအော်မေဒါလေးတော့မရဘူးလားချမ်းကြီးချမ်းတော့အဲ့ပူတေးတေးတေးပြောင်းနဲ့မကနိုင်ဘူးဟောငါတကူတော့စုရထားတာမင်းလည်းတကူတော့စုရထားဒီတိကွက်ကိုရအောင်ကတယ်ဟာဟာကျွန်တော်မကတာဘူးလေဗျာဒုက္ခမေမင်းအညာတော့မင်းခုနဆရာကြီးလိုလိုဘာလို့ဆရာမပြနီးမကြတယ်ဘာမှလည်းမဟုတ်ကြဘူးဟာအဲ့ဒါမလုပ်တာတော့ဩမင်းပေါက်ရှိတယ်ကြော်လို့မရဘူးငဲကြည့်လိုက်မယ်ကြည့်တာဒီကောက်ွက်လေးတော့မရဘူးလေးကွက်နင်ထားလေးပဲလေကွာပူတေးတေးတေးပူတေးပြောင်းပူတေးတေးတေးပူတေးပြောင်းဒါပဲလေးကွက်နင်လေးလွယ်လွယ်လေးနေမင်းအဲ့လားပါဆရာဒီခုနကတော့ဆရာကြီးလို့လူပါလို့မဟုတ်ပါဘူးရပြီလားရအဲ့လေးကွက်နင်လောက်ကလေးရပူတေးတေးတေးပူတေးပြောင်းပူတေးတေးတေးပူတေးဒါပဲလေရရရဟာဟာကုန်းမြန်ပြီဟေးပတ်စံမြန်ပြီမင်းပေါက်ရှိတယ်လို့ပြောနေတယ်ကြော်လို့မရခွာလို့မရငဲကြည့်လိုက်မယ်ရပြီနော်အေးမဟာတော့ကငါမိမတွေတာမနော်ဟုတ်တယ်ပြောလဲဆက်ပါဘာမှလည်းတော့ကြာမှန်ကြိုက်နေလားလာမင်းခုနဆွေဆွေတင်းစုရတာဆိုအဲ့လိုပဲကျွန်တော်မိမကျွန်တော်ဆိုမနာလို့ရပြီလားရပြီဆက်မယ်လို့ပူတေးတေးပူတေးပြောင်းပူတေးတေးပူတေးပြောင်းတက်
เฮ้ยเฮ้ยเฮ้ยบ่าวแต่บรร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 ร
ရပြီလားဟောမလို့လို့သွားနေပြီဆိုတိတ်ခိုင်းနေတာတော့ရပြီလားသဘောပေါက်လားရပြီအေးသဘောလေးနဲ့ချောကုန်းပြန်ပြီကတော်တော်ကုန်းနေတော့ရပြီရပြီခုနလောက်ကငါဆိုင်ဝိုင်းရှိတယ်မင်းတက်နေပြီမလေးလောက်ပါလောက်ပါဟာမဲလောက်ပူတင်းတင်းနေပူတင်းပြောင်းပူတင်းတင်းနေပူတင်းပြောင်းဘုံတော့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 ဟဲ့အဲ့ဘုံတော့ဘုံတော့ကိုကျောင်းကပြောကြတယ်ဩဒါလည်းမရဘူးလားဒုက္ခပါပဲကွာမင်းကုနာမင်းဒီကိုတော့ဆူရတာဆိုဆူရတယ်အဲ့ဘုံတော့ဘုံတော့ဒီပြိုင်လာတာဆိုအဲ့ဒါကမကတက်ဘူးမင်းဒါလေးတော့သဘောမပေါက်ဘူးလားမသိလို့ဘာမှမမသိပါဘူးကွာဟာသွားလို့လည်းဒီမှာလည်းညောင်းလာပါကွာမင်းကလည်းမင်းပေါ့ငရေကြီးကြည့်ကြည့်ကွာသွားဒေတာကြည့်ဟုတ်ဒေတာကြည့်ဟုတ်ဘူတေတေတေဘူတေပြောင်းဘူတေတေတေဘူတေအဲ့ဘရဘုံတော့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 ဒါမဲ့ဗောတိတ်ချကြည့်နော်ကြီးတို့ညီချမ်းသာကြီးသက်သက်ပြတ်သွားတော့လေနော်သဘောပေါက်လားဟဲ့ဘုံတော့ဘုံတော့ဘုံတော့ဒါပဲသဘောပေါက်လားဟာမင်းပေါက်ဆိုမင်းပေါက်မနေနဲ့သွားကြာလို့တော်တော်အမေကအမေကဟောမနေရှိမနေနဲ့ဟာရပြီလားခင်ဗျာဒါမဲ့စက်ထဲမှာမန်နေဂျာလားဟုတ်တယ်ဟုတ်တယ်တော့ပူတေတေတေပူတေပြောင်းပူတေတေတေပူတေပြောင်းတက်ဘုံတော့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 ဘယ်လိုပဲဝင့်ချင်းဘလို့ ਈ လေဝင့်လေအဲ့နေကဘယ်လိုမေးကြီးပါဆာမရှင်နဲ့ဝင့်ဆိုဝင့်လေဟောငါဒီကွက်ကိုမင်းလိုက်ကလေစိုက်ထဲမှာကြောက်အဲ့ဝင့်ဆိုတာကြီးမကြဘူးပါဘလို့ကြားဘူးမကြဘူးငါဒီကွက်လေမင်းရအောင်ကမှာဆိုမကတတ်ဘူးဗျာအဲ့ဝင့်မင်းတော်လေးတော့မကတတ်ဘူးလားကတော့သုံးကြတဲ့ဘုံဟောတော့တော့ဟောဒီကောင်ရနေရှိနေကြောနေရတယ်ဘအဲ့လိုခဏငားထားတာရောငားငါကမရောနိုင်ဘူးကွာတက်ကဒေါ်လာထွက်လိုက်ဒီအကြည့်တခြားကြည့်မင်းမင်းပေါက်မင်းပေါက်မင်းနေပါပေါက်ဘူးဒီငါလည်းမပေါက်နိုင်ဘူးကွာတခြားကြည့်ဟုတ်ငါကမလို့ငါကမလို့နိုင်ချောင်းနေအခုနေနေကြီးတို့တွေကလိုက်တော့ခဏရောက်ရှိနေပြီတော့မလုံးနဲ့တော့မခဏရောက်ရှိနေပြီတော့ကိုလုံးသားမယ်ဟုတ်ဘူတေတေတေဘူတေပြောင်းဘူတေတေတေဘူတေပြောင်းတက်ဘူတော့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 မင်းတို့ပဲဟုတ်တော့ပေါက်ကောင်းလာကြောင်းနဲ့အတင်းလေဝိဆိုဝိဖေတော်ပဲဝိအဲဟဲ့လားဟဲ့လားဘောပေါ့ပြီနော်အဲ့လိုလားအဲ့လိုပဲရပြီလားရပြီတော့ဟာတဲ့မင်းပေါ့မင်းပေါ့ပေါ့ငါးပေါ့ပေါ့ပန်းပြားတွေရှိရှိရှိမရှိတော့ဟောဘကန်ထုတ်ပလိုက်ပြီသွားရအောင်ကရပြီသားမနော်ဟဲ့ပူတေတေတေပူတေပြောင်းပူတေတေတေပူတေပြောင်းတက်ဘုံတော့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 ဖေတော်ပဲပူတေတေတေပူတေပြောင်းပူတေတေတေပူတေပြောင်းဘုံတော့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 ဟဲ့ဘယ်တော့လဲဘူတေတေတေဘူတေပြောင်းဘူတေတေတေဘူတေပြောင်းတက်ဘုံတော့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 ဘူတေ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 ာ့လိုက်တော့လိုက်တော့တော့လိုက်တော့အဂရီသားလေးချမ်းချမ်းပြောကြရတာဗျာပြောပါပြောပါပြောပါဒီတစ်ခါကြကြတော့ตาချမ်းညီချမ်းကတချင်းလေးလုံးနဲ့တင်ဆက်ခြင်းလေဗျတချင်းလေးတော့ဘယ်လိုချင်းချင်းလဲตาရဲ့ဒါလေးကမွန်မြင်းနေကမွန်မင်းသားလေးဖြစ်တဲ့အတွက်ဟုတ်ဟုတ်တယ်တချင်းထဲမှာလဲမွန်မြင်းနေကိုတင်စားတဲ့အနေနဲ့ဟုတ်ပြီအကရောအဆိုရောတချင်းရဲ့အမည်ကရာမညရဲ့နံပါတ်1နဲ့တချင်းလေးရဲ့နာမည်ကရာမညရဲ့နံပါတ်1 Hey Let's go Ha ha ရမညာရဲ့ number 1 တာလေးချမ်းကြီးချမ်းပြည်သူများရဲ့ကိုယ်ချိန်မှတာလေးချမ်းကြီးချမ်းဘုံမင်းသားလေးဘုံလို့ဆိုမော်တော့ကားချမ်းကြီးချမ်းအမော်တော့ကားချမ်းကြီးချမ်းရမညာရဲ့ number 1 တာချမ်းကြီးချမ်းပြည်သူများချကိုယ်ချိန်မှတာချမ်းကြီးချမ်းဘုံမင်းသားလေးဘုံလို့ဆိုမော်တော့ကားချမ်းကြီးချမ်းအမော်တော့ကားချမ်းကြီးချမ်းအပိရဲ့လက်ကုတ်တွေစူးစူးညံ့ညံ့လွန်းချမ်းကြီးချမ်းမော်ပြေမမတ်တည်းရဲ့ရွှေလက်ကုတ်Hey, come on, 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 come on
Number one, 大力唱一唱，嘿，一路名家贡献暖，大力唱一唱。木棉哪里木罗苏，木罗嘎哩唱一唱，木罗嘎哩唱一唱。亚美尼亚 Number one, 大力唱一唱，一路名家贡献暖，大力唱一唱。木棉哪里木罗苏，木罗嘎哩唱一唱，木罗嘎哩唱一唱。阿比勒勒口大瑞苏苏娘娘暖，嘿，唱一唱木皮，我把地勒水勒口干子。မောင်ကြီးကခီးတော့ရတော့မယ်ညွန်ွေမောင်ကြီးမြန်မြန်ပြန်လာခဲ့နော်မောင်ကြီးလေးဟိုးလေဦးထိတ်ကတောင်လေတိုက်လို့ကောက်ကလန်လေးညောက်ရက်ကိုလှဲတဲ့အခါကျရင်ညွန်ွေစီရောက်ပြန်လာပြီလို့မှတ်ထားနော်ညွန်ွေရလေးလေမောင်ကြီးပြန်လာမယ့်ရက်ကိုလက်ချိုးရည်တွင်းနဲ့စောင့်နေမှာပါမောင်ကြီးရဲ့ဟာအဲ့ဒါကအော်ဘရာမာလေးမွန်ကျူလေးရှင်မောင်ကြီးလာပါဦးမောင်ကြီးအော်ဗရာမတူပါလို့လားပါလာပေါ့သူကဘယ်နေရာပါလာလဲတရာချင်းမှလဲသူမနေရာမှာတယောက်ဆောင်ထားပါတယ်ရှင့်အော်မောင်ကြီးကမသိလို့ပါမနေ့ပြန်ကုတ်ကလန်မြောက်ကိုလှည့်ကာမှာတေးအော်ဗရာကိုဆက်လက်ကြည့်ရှုစောင့်မျှော်အားပေးကြပါဦးလို့ဖိတ်ခေါ်ပြောကြရင်းနဲ့နှစ်ပါတော့အသိလေးတင်ဆက်လက်ကြအောင်ဆိုအကိုရီညီလေးညီလေးအဝေးရောက်ဟွန်တူညို့စုဝေစာဤစေတနာသည်ပြေရောမှန်သမျှရံမခကြံနိုင်လေအောင်ဆောင်းနိုင်လေမြမပြည့်စည်းဘောတည်ရလာသူတိုးတက်ပါစေတောင်းစုချွေသည်ဆိုင်းရီပမာအေးမြကြပါစေလို့တောင်းစုချွေအချိန်နီစေပေမို့ရွှေဖလန်းနှခမ်းသားကြပါဆိုလားဗျာ။နားကြပါလေ။တော်ကြောင့် Forever Group Season 10ဆက်တယ်။ Director တော်နီလာခင်မြင့်နဲ့ဟုတ်ကဲ့ဆရာဦးအောင်ကျော်ထွန်းနဲ့တွဲဖက်ပြီးနားပါဂီတစာဆိုဆရာမလိုင်တန်းထွန်းလည်းပါတယ်ဗျာ။ဟုတ်လေဗျာ။တန်းဖို့ရှိပါဗျာ။တီးအော်ရာရဲ့အမိကကောက်ကလန်မြောက်ကိုလှည့်ခါမှာတဲ့။ဟုတ်ကဲ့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 ဗျာနော်တကယ်ကိုတန်ဖိုးရှိပါလေဟုတ်ကဲ့ဟုတ်ကဲ့ဒီတင်းအော်ပရာကြီးတဲ့မှာဆိုလဲဒါတကယ်ဟုတ်ပဲခန်းခန်းနာနာကြီးတွေနဲ့လူစားတင်ပစ္စည်းအပြည့်အစုံနဲ့ဟုတ်တော့ဟုတ်ကဲ့ဗျခန်းခန်းနာနာကြီးတင်ဆက်တာပါနားပါလေနာမည်လေးကဘာတဲ့လဲကိုအောင်မောင်းရဲ့ကောက်ကလန်မြောက်ကိုလက်ကမဆိုတဲ့တင်းအော်ပရာဖြစ်တယ်ဗျာအင်မတန်မှတန်ဖိုးရှိပါဗျာဟုတ်ကဲ့ဒီအော်ပရာကြီးမှာဆိုဟာသနိုင်ငံကျော်ဟာသပညာရှင်ကြီးများဖြစ်တဲ့ဥဒလင်ဟုတ်တယ်ဥထထက်ဟုတ်တယ်ကျွန်တော်မန္တလေးကဟာသပညာရှင်ကြီးကိုပဲတော့ဟုတ်တယ်ဟာသပညာရှင်များစွာနဲ့ဖြောပြေတင်ဆက်ထားတဲ့အော်ပရာကြီးမဟုတ်လားဟုတ်တယ်ဗျာဒါလည်းဆိုခေါင်းဆောင်မင်းသားကျော်လေးကလည်းကိုချမ်းညီချမ်းချမ်းညီချမ်းခေါင်းဆောင်မင်းသမီးလေးဆိုရင်လည်းဇွဲရည်ဒီလို့နဲ့ဇွဲရည်လူပညာရှင်များစွာနဲ့เนาะတွဲဖက်ပြီးတော့ဖြောပြီးတင်ဆက်ပေးမှာပါမှန်ပါဗျာဟုတ်ကဲ့ဟုတ်ပါတယ်ကိုရီဒါကြောင့်ကောက်ကလန်မြောက်ကိုလှည့်ခါမှတေးအော်ပရာလဲဆက်လက်ရှူစားအားပေးကြပါအောင်လို့အားလုံးကိုဖိတ်မှန်ကပြုတ်လိုက်ပါတယ်ခင်ဗျာဟုတ်ပါဗျာဟုတ်ပါဗျာဒါကြောင့်ตาချမ်းညီချမ်းကတချင်းလေးတစ်ပုတ်နဲ့နှုတ်ဆက်ခြင်းတယ်ဗျာပါတယ်ပါလေကျွန်တော်ရဲ့ဆရာဟုတ်ကဲ့ဂီတစာဆိုဆရာမလိုင်တန်းထွန်းရေးဆက်တည်ကုန်းထားတဲ့ပွဲခေါ်သံဆိုတဲ့တချင်းလေးပဲဗျာတချင်းလေးရဲ့နာမည်ကပွဲခေါ်သံလေMuero, lloré y até, muera y macho. Fue con la mano, suelo y alucho. Lepa mi amor, lepa mi yo. Lloro seca, suyo.
ောင်ပွဲတန်နဲ့မောချက်ကြီးချက်ကားရဲ့စပွဲတော်နိုင်ငံတော်ရွှေတစိမ့်နဲ့ခနဲ့ခါကြောထင်မောရင်စင်တော်ကောက်မို့ထွန်းတော့ကမောလူကြစွာယူသားစွာကျူစာကကြောနိုင်ငံတော်ရွှေတစိမ့်နဲ့ခနဲ့ခါကြောထင်မောရင်စင်တော်ကောက်မို့ထွန်းတော့ကမောလူကြစွာယူသားစွာကျူစာကကြောဆွေလုံးလှရှည်ရမောဆက်တဲ့ပွဲတော်တပင်အားနဲ့ထင်ရှားတော်ချမ်းကြီးချမ်းတော်ကျေးဇူးရှင်မိဘများတားလေးကိုအားပေးနေလို့ပြောရွှေရောင်လည်းကပြန်ကြလို့ပြောဖြစ်တဲ့ရွှေဖို့ရင်ခုန်တဲ့ညာစတဲ့မေးဆက်လို့ပြောစင်နာပေါင်းဆက်တော့ချင်ရဲ့အငြင်းပြောကြော်ရွှေချမ်းကြီးကြဖို့ညညစင်တော့ဒီတော့ချစ်သားချမ်းကြီးခိုက်ခါတော့ဒီတော့ချစ်သားချမ်းကြီးခိုက်ခါတော့ดีรอจิตตาฉันนี้ไผ่ขาขอดีรอจิตตาฉันนี้ไผ่ขาขอดีรอจิตตาฉันนี้ไผ่ขาขอมวยบูเมคัวเรพันซู